ချိန်နဲ့နာရီဟာလူဘဝအတ္တတာမှာကအင်မတန်ရေးကြီးတယ်ဗျစက္ကန့်တိုင်းစက္ကန့်တိုင်းစက္ကန့်ရဲ့7ဘုံပုံတဘုံဝက္ကဆကိုရေးကြီးတာဗျလူဘဝရဲ့အတိုင်းတာမှာတော့ဟာရွေးချယ်ခက်သွားပြီးတော့မှနောက်ကျသွားလို့မို့လို့ကျွန်တော်ရဲ့အောင်မြင်မှုလမ်းစာတွေပျောက်ဆုံးသွားတဲ့အနေဒါရှိခဲ့တာမျိုးတွေကျွန်တော်တွေ့ဘူးတွေ့ကြုံရဘူးငါမနဲ့ရဲ့ချွေရင်းချက်လေးကြောင့်မလို့ငွေမြောင်များစွာကျွန်တော်ရမဲ့ဟာကိုမရခဲ့တာမျိုးတွေကြုံခဲ့ရတယ်ဒီမိုဘိုင်းဖုန်းတွေတည်းပဲတနေ့ကုန်အချိန်ပေးပြီးတော့စီဝိုင်းကြီးမပါဘဲနဲ့ဟိုကြည်နေတာမျိုးတွေရှောင်ရှားပြီးတော့အချိန်တန်ဖိုးရှိရှိအသုံးပြုတင်နေပြီလို့ကျွန်တော်မြင်တယ်ဗျကျွန်တော်အလုပ်ကတော့나이ပြင်းတဲ့အလုပ်လုပ်ပါတယ်ကျွန်တော်1990ဝင်းကျင်ကနေစတက်ဆပြီးတော့ယနေ့ချိန်ထိလုပ်နေပါတယ်ကျွန်တော်ငယ်စဉ်ဘဝကလေးကဒီလို나이လေးတွေတို့ဆယ်ရန်တရားနဲ့ပတ်သက်တဲ့အရာလေးတွေတို့ဆိုရင်ကျွန်တော်ကဝါသနာတားကြီးတယ်ဗျအဲ့ဒါတစားစီဖြုတ်တတ်တယ်အဲ့ရနေပြီးတဆင့်တဆင့်နဲ့ဒီ나이ပေါ်မှာဝါသနာပါသွားတယ်ဗျအဲ့ဒီတုန်းကတော့ကျွန်တော်တို့1990ဝင်းကျင်လောက်တော့အော်တိုမက်တစ်တွေအသုံးများတယ်ဗျခုနောက်ပိုင်းမှာတော့ digital ကြီးစနစ်တွေကြီးပညာတွေတော်တော်မြင့်မားလာတယ်ဗျ။အမြင့်မှန်တက်ဖို့တော်တော်ကြာတယ်နော်။အေးဟုတ်တယ်ဗျ။ဒီຢာကလူတိုင်းတက်လို့မရဘူးလေ။ကျွန်တော်တို့လေ့ကျင့်ရဒီຢာလေးက나이ပြင်မယ်ဆိုရင်나이ရဲ့အသက်ပါပဲ။သူနဲ့ကြည့်မှတိတိကျကျမြင်နိုင်မှဒီကျွန်တော်တို့ပြစ်ချက်ကလေးတွေရှာဖွေရတာလွယ်ကူတာဗျ။အဲ့တော့ဒီဥစ္စာကလူတိုင်းတက်လို့မရဘူးကျွန်တော်တို့တက်လို့ချင်းကြွကြွကြတာဒါဆိုကျွန်တော်ဆိုရင်တော်တော်လေးလေ့ကျင့်ယူရတယ် analyzing ကြည့်ရတာဒါနဲ့မှပဲပြက်ပြက်သားသားမြင်နိုင်တယ်နီးပညာတွေမြင်မလာတော့ဒီ mobile phone တွေပေါ်လာတော့သူ့ထဲမှာအကုန်ပါတယ်ဆိုတဲ့အနေအထားမျိုးမှာလူတွေရဲ့나이အသုံးမလို့တော့ဘူးလို့ထင်သေးရောင်ဖြစ်သွားတော့လဲပဲဒါပေမဲ့나이ရဲ့나이ပါပဲဗျဖုန်းကဖုန်းပဲဖုန်းတွေမှာအားကုန်နေလို့ရှိရင်나이တို့ပါညာတို့ကြည့်လို့မရဘူးလေ나이မှာကြတော့ကျွန်တော်တို့အမြဲတမ်းဆက်ကတခက်တလုံးဆိုရင်နှစ်ချီနေတာတော့ရှိတာ ਉਹ အချိန်မြေစမတ်ဝက်တွေလည်းတူတူအချိန်မြေကြည့်လို့ရတဲ့အနေအထားဖြစ်တဲ့ခါကျတော့나이 only 나이ကိုပဲအမြဲတမ်းတုံးကြတယ်အရင်တုန်းကတော့ကျွန်တော်1990လောက်ကနေပြီးတော့ဝါလောက်တွေ2023လောက်တည်းမရေယာမျိုးပေါ်မှာကျွန်တော်ဖွင့်ပါတယ်ဗျာတယ်ရတော့ automatic ခေါ်တာလူတွေခေါ်ကြတာကတော့သွေးတို့နာရီသွေးခုန်လုံးနဲ့သွားတယ်ပါညာလူထင်ကြတော့အမှန်တကယ်မဟုတ်ဘူးဗျာ movement သူလှုပ်ရှားမှုနဲ့သူကလုပ်ငန်းထုတ်တာလူကဒီလိုလက်ရန်နေတို့ဟိုလက်လေးကအငြိမ်မနေဘူးအဲ့ချိန်မှာဒီ fly wheel လေးကဟိုဘက်လှည့်လိုက်ဒီဘက်လှည့်လိုက်ကတံပတ်ပင်းနေလို့ဖြစ်တဲ့အတွက်ဒီတံပတ်ထဲမှာသူက restore လုပ်ထားတယ်ဗျာအဲ့ချိန်မှာမပတ်ကျင်လို့ချွတ်ထားခဲ့ရင်တော့မှ10နာရီလောက်ထိသူကလုပ်ငန်းလုပ်နေတယ်ဒါ rudess ဒါကတော့ first copy ပါအစ်စ်တော့မဟုတ်ဘူးအချိန်နဲ့နာရီဟာလူဘဝအတ္တတာမှာကအင်မတန်ရေးကြီးတယ်ဗျ second တိုင်း second တိုင်း second ရဲ့7ဘုံပုံတဘုံဝက္ကဆကိုရေးကြီးတာဗျလူဘဝရဲ့အတိုင်းတာမှာအဲ့တော့ကဒီနာရီတစ်လုံးမှာကအစင်တစားလူတစ်ယောက်ရဲ့အစင်တစားနေနဲ့လည်းပတ်လို့ရတယ်လို့အချိန်နေနဲ့လည်းအင်မတန်ရေးကြီးတော့ဟိုလက်မှာပတ်ထားသင့်တယ်ဗျဟိတ်ဟန်လဲကွာတယ်လူတယောက်ရဲ့ဒီတိတ်ခါပိုင်းဆိုင်ရာရောလူတယောက်ရဲ့ဂုံထွယ်ဝါမှုရောဒီနာယီပေါ်မှာတားရေးကြီးတယ်ဗျနာယီပြင်းနေရလို့ရှိရင်ကိုတားပြောနေတာနာယီလေးတွေဆိုလို့ရှိရင်ကျွန်တော်တော်တော်မြန်နူးတာဗျသူကနာယီတွေမှာကလည်းသူကဈေးတန်ဖို့မြင်မာတဲ့အရာရှိတယ်လို့တားနဲ့ဈေးတန်ဖို့မမြင်မာပေမဲ့တန်ဖို့ဖြစ်လို့မရတဲ့အတိုင်းဓာတ်ကြီးအများကြီးရှိတယ်ဗျ။နာယီတလုံးမှာကသူ့ရဲ့နောက်ခံ background ဟိုဟာတွေမြောင်များစွာရှိတယ်ဗျ။နာယီတလုံးကတန်ဖိုးက1000ပေးရင်ပေးရမယ်2000ပေးရင်ပေးရမယ်။သို့တော်လည်းသူ့မှာကအောင်မြင်မှုစုတစိတ်ရထားတာတို့ချစ်သူကအမှတ်တရလက်ဆောင်ပေးတာရှိတယ်။သူ့ရဲ့
ဒီဆယ်တန်း၅ဘာသာဂုံဒူးပါလို့ဆရာဆရာမတွေကနေပြီးတော့စုချထားတဲ့အရာတွေရှိတယ်မိဘတွေကနေပြီးတော့အမူအေပွေးထားတဲ့အရာရှိတယ်အဲ့ဒီပုံမှာသူ့မှာတန်ဖိုးဖြတ်လို့မရဘူးဗျဒီကဘာကျော်နာယီတွေကဟိုဒေါ်လာတန်းချီတန်တာမှန်ပြီမဲ့တချို့နာယီတွေကကြာတန်ဖိုးဖြတ်မရတဲ့နာယီတွေရှိတယ်အဲ့တော့ကျွန်တော်အနေနဲ့ကတော့တန်ဖိုးကြီး branded နာယီမှပဲဖြစ်ဖြစ်တန်ဖိုးနေတဲ့ဟာပဲဖြစ်ဖြစ်ကျွန်တော်ဂရုတစိုက်တေချာလုပ်ပြီးလာကျွန်တော်ကကြတော့နာယီတစ်လုံးပေါ်မှာမျက်မျက်နူနူတေချာပြင်ပြီးလာ automated တော့ဒါတော့မှ automated မှာတော့မှ high beam တွေဟိုဟာကြီးကွာတယ်သူရဲ့ beam ကွာတယ်ဗျာဒီသွားတဲ့စီးချက်တွေကွာတာပေါ့စီးချက်တွေကွာတဲ့အလျောက်မှာတန်ကြီးရတယ်တော်တော်ကွာတယ်ဗျာတန်ဖိုးမြင့်တဲ့ branded နာယီတွေမှာ high beam တွေများတယ် beam များတဲ့ဟာကြီးဖြစ်တယ်ငြိမ်သက်မှုပေါ့အဲ့ရငြိမ်သက်မှုကိုခံစားရတဲ့အခါမှာဉာဏ်ရတာရှိတယ်ချိုးနာရီတွေဆိုရင်စက်ကြရာတွေကို University ရောက်သွားလို့ခံစားရတယ်အတွင်းထဲမှာလဲပတ်နေတဲ့ပင်ဉဏ်လေးတွေကိုးသွားစိတ်ကလေးတွေအသေးစိတ်ကလေးတွေသူတို့လှုပ်ထားတဲ့အမှုပညာကအင်မတန်ခံစားလို့ကောင်းနေကြအဲ့ဒါကြောင့်မို့လဲဈေးကြီးကြီးပေးပြီးတော့သူတွေဖတ်ကြတယ်ထင်ပါတယ်အဲ့ရှိပါတယ်ဗျနိုင်ငံတကာမှာကွာနာယီပင်ဆရာတွေ service တွေရှိတယ်ဗျဘာလို့လဲဆိုတော့နာယီတွေကယနေ့ချိန်ဒီအောင်ကိုဆွဲဆွဲလန်းလန်းမြင့်မြတ်နေလို့လက်ဝတ်အစဉ်တစားအနေနဲ့ပတ်ကြတယ်ဗျ။အို့တလို့ကကျွန်တော်လိုင်းပေါ်မှာတွေ့ခဲ့တဲ့တူဘာနီဆိုတော့ပါဆိုအိန္ဒိယတထေးကြီးရဲ့သာမင်္ဂလာဆောင်ပတ်တဲ့နာယီတွေဆိုရင်ဒေါ်လာတန်း200ကျော်လောက်ရှိတယ်ကျွန်တော်ဖတ်တာပေါ့လေ။အဲ့လိုပုံစံမျိုးတွေဒီကမင်းသားမင်းသမီးတွေတုံးတဲ့နာယီတွေချမ်းသာတဲ့ဟိုဟာတွေရဲ့နာယီတွေမှာဒေါ်လာတန်ဖုံများစွာပေးရတဲ့နာယီတွေကျွန်တော်အဲ့မှာတွေ့ဘူးလေဗျဒီနာယီတွေနဲ့ပတ်သက်လို့ကအစင်လာပျောက်မှာမဟုတ်ဘူးဗျယနေ့ပို့ပြီးတော့မှပြန်ခစ်စားလာတယ်နာယီကိုအမြင်နဲ့ပတ်ကြတယ်ရုံးသူရုံးသားတွေကျောင်းသားကျောင်းသူတွေရကက်ဆတ်လုပ်ငန်းရှင်တွေရကက်ဆတ်အကုန်လုံးကအချိန်နဲ့သွားရတာဟုတ်အချိန်နဲ့သွားတော့စက်ရုံလုံသမားတွေရကက်ဆတ်ကိုဒီနာယီကအချိန်နဲ့သွားတော့လူတွေဗျဖုန်းကြည့်ပဲအမြဲတမ်းဖွင့်ကြည့်လို့အဆင်မပြေဘူးဗျလူဘဝဆိုတာလေသူကတမပေးထားတဲ့နာယီတလုံးလိုပဲဗျ။ဘာလို့လဲဆိုတော့ကျွန်တော်တို့ကတံပတ်မကုံခင်မှာကိုကောင်းမှုကုသိုလ်လေးတွေလုပ်ရမယ်။ကောင်းတဲ့အရာတွေတွေးရမယ်။ကောင်းတဲ့စကားတွေပြောရမယ်။တံပိုးရှိတဲ့အလုပ်တွေကိုလုပ်ရမယ်ဆိုတဲ့ပြီးတော့တံပတ်ပေးလွတ်လိုက်တဲ့အတိုင်းဒါမှာအချိန်တွေကိုလဟတ်သက်ဖြုံးပစ်ဖို့အဆင်မပြေဘူးဗျ။စက္ကန့်တိုင်းစက္ကန့်တိုင်းမှာကျွန်တော်တို့ရဲ့တံပိုးတွေပဲဗျ။ပညာရဲ့တစ်ခုကိုလေ့လာတော့မယ်ဆိုရင်နာယီပေါင်း120ဆိုရင်အင်္ဂလိပ် language ပဲဖြစ်ဖြစ်ဒီ engineer ကြီးတက်ပညာပဲဖြစ်ဖြစ်ဟိုပညာရေးဆိုင်ရာလေးတွေဆိုရင်အချိန်နဲ့သူကဘုံနောက်ထဲမှာရိုက်ထည့်လိုက်လို့ရှိရင်မှတ်သားတပြီတော့လုံးကယ်ဆိုလို့ရှိရင်နာယီပေါင်း120ဆိုရင်တော်တော်များများတက်မြောက်နိုင်နေဗျတော်တော်များများပညာရဲ့တော်တော်များများဟုတ်ပေါ့လေအဲ့တော့အချိန်ကိုတန်ဖိုးရှိရှိအတုံးချဖို့လူငယ်တွေပဲဖြစ်ဖြစ်လူကြီးတွေပဲဖြစ်ဖြစ်အချိန်ကဆုံးရှုံးသွားရင်ပြန်ပြီးတော့မရနိုင်ဘူးအဲ့ဒီပုံမှာကျွန်တော်တို့အချိန်ကိုအလေလွင့်မဖြစ်အောင်တစ်ဖက်ဆိုင်ဒီမှာအချိန်ဖြုံးတာတို့ဒီမိုဘိုင်းဖုန်းတွေတွေပဲတနေ့ကုန်အချိန်ပေးပြီးတော့ဒီဟိုဟာစီးပွားရေးမပါဘဲနဲ့ဟိုကြည်နေတာမျိုးတွေရှောင်ရှားပြီးတော့အချိန်တန်ဖိုးရှိရှိအသုံးပြုသင့်တယ်လို့ကျွန်တော်မြင်တယ်ဗျကျွန်တော်မိတ်ဆွေတယောက်နဲ့ကျွန်တော်တစ်ဖက်ဆိုင်တစ်ဆိုင်မှာရေးကြီးကိစ္စလေးနဲ့ချိန်ခဲ့တာပေါ့လေအဲ့ချိန်မှာဖြစ်ကျင်တော့ကျွန်တော်မာကဟိုတယောက်ကလည်းအာရေးကြီးတယ်လာခဲ့ပါအောင်ဒီတယောက်ကလည်းအဲကျွန်တော်နဲ့ဒီဥစ္စာလေးကိုစကားပြောဖို့အတွက်စုံမဖြစ်မယ်အဲ့ချိန်မှာသုံးခုတပြိုင်တည်းစုံတဲ့ချိန်မှာကျွန်တော်လုံးဝရွေးချယ်ခက်သွားပြီးတော့မှနောက်ကျသွားလို့မို့လို့ကျွန်တော်ရဲ့အောင်မြင်မှုလမ်းစာတွေပျောက်ဆုံးသွားတဲ့အနေထားရှိခဲ့တာမျိုးတွေကျွန်တော်တွေ့ဘူးတွေ့ကြုံရဘူးလေကျွန်တော်ရဲ့အချိန်5မိနစ်လောက်အလိုမှာလက်ဖေးဆိုင်ကိုကျွန်တော်ရဲ့မိတ်ဆွေနဲ့တွေ့တဲ့အချိန်မှာကျွန်တော်မိတ်ဆွေကတကယ်ကိုလုပ်ငန်းရှင်တိတိကျကျသမားဆိုတော့သူကကွက်တီရောက်ဆိုရောက်မှာကွက်တီလုပ်ငန်းလှုပ်ဆောင်ရမယ့်ဟာလဲနောက်ကျလို့မရတဲ့လုပ်ငန်းမျိုးဖြစ်နေတော့ကျွန်တော်ရဲ့5မိနစ်ရဲ့ချွေရင်းချက်လေးကြောင့်မလို့
ငွေမြောင်များစွာကျွန်တော်ရမယ့်ဟာကိုမရခဲ့တာမျိုးရှင်ခဲ့ရတယ်ဒီပညာရဲ့နဲ့ပတ်သက်လို့ကျွန်တော်လှူလဲလှူဒန်းပြီးသွားပြီးအုပ်ဒီဇိုင်းတွေဒီဟိုဟာပေါ့လေကျွန်တော်ဖျားတစောင်းတွေဝါစုသင်္ကန်းကတ်တာတွေမိဘကိုဟိုထောက်ပံ့ပေးမှုတွေရဲ့ကစားသားသမီးတွေကျွန်တော်အမျိုးသမီးတွေရဲ့ကစားဘာမှလူလေသိမရှိအောင်ဒီပညာရဲ့နဲ့ပဲကျွန်တော်ရက်တည်ပြီးတော့လောက်ကန်ကြွေးမွေးလာတယ်ဗျအဆင်ပြေပါအချိန်အားတန်ဖိုးအရန်အရေးကြီးတယ်ရှိတယ်ကိုဘွားအတိုင်းတာကအဲဂျပန်6,000ကျော်အဲလောက်နဲ့နေရတာတန်ပတ်ပေးနိုင်တလုံးလို့ပဲတစ်ချိန်တန်ပတ်ကုန်သွားရင်အကြောင်းမျိုးမျိုးအကြောင်းတန်ပတ်ပြတ်သွားခဲ့ရင်အဲရက်တန့်သွားနိုင်သည့်အတွက်အချိန်အားအရန်အရေးကြီးတဲ့အတွက်ကောင်းတဲ့အရာတွေကောင်းတဲ့အလုပ်တွေကောင်းတဲ့ပညာရည်တွေကိုစီးပူပြီးကောင်းတဲ့နှလုံးသားတွေမွေးဖွားပြီးတော့နေ့စဉ်တရက်တိုင်းတရက်တိုင်းမှာပစ္စုပန်တည့်တည့်ကြည့်ပြီးတော့ဖြစ်တန်းစီခြင်းပါလေ